င်တို့ကတော့လိုက်လာမှနေပါတယ်။လိုက်လာရရိုးလင်းမှနေပါတယ်။အခုရှိမှတို့မှဒီသိရမှာပွဲရှိရဆိုပဲတန်ငယ်ရှိရစုပြလာကြပါတယ်။ပြရတော့အများကြီးပဲပျော်စရာလေးကောင်းပါတယ်။ပွဲတွေနဲ့စုပွဲတွေအများကြီးပဲပျော်စရာလေးအများကြီးကောင်းပါတယ်။ပွဲတွေမှာများများဆုံးပစ္စည်းတွေအများကြီးရှိပါရောင်းတတော်ကြည့်လို့ကောင်းပါတယ်။ကျွန်တော်လည်းကြိုက်ပါတယ်အဲ့လိုကျွန်တော်တို့ကအပျော်ရမ်းကြိုက်တယ်။တန်ငယ်ရှိရစုပွဲအများကြီးပေါ့ဖြစ်ပါတယ်။အော်ရမ်းပျော်ပါတယ်ပျော်ဖို့လည်းရမ်းကောင်းပါတယ်။ဒီပွဲကိုလာတာဒါပထမဦးဆုံးပါပဲ။အရင်တော့ကကြတော့အဲ့လိုမျိုးဖရားတွေပါပဲမိသားစုနဲ့ပဲသွားဘူးတာအဝေးဖရားတွေဒီလိုလာတာမလာဘူးဒါပထမဆုံးပါသူသားတိုင်းဝေးကြရင်တော့လာဖို့ရှိပါတယ်ဟုတ်ကဲ့ဒီပြည်သူတွေလာတဲ့ကျောင်းကပျော်လို့ပျော်ရှင်ပါတယ်ပျော်ရှင်မှုတွေလည်းရှိပါတယ်ဟုတ်ရင်တော့ဆိုလို့ရှိရင်ဒီလိုမျိုးတစ်ခါမှပျော်ရှင်မှုတွေမရှိခဲ့ပါဘူးဟုတ်ပါတန်ငယ်ချင်းလည်းခေါ်ပါတယ်အရင်ပျော်ဖို့ကောင်းပါတယ်လို့အရင်ရပျော်ဖို့ကောင်းပါတယ်အများကြီးပွေးတွေအများကြီးရှိပါတယ်လို့အော်ကျွန်တော်နာမည်ကတော့ညလင်းထွန်းပါခင်ဗျာဥစ္စာကမာရေးဒုက္ခလမ်းမှာနေပါတယ်ခင်ဗျာဒီပြည်သူကြီးမှာလာပြီးတရားချတဲ့ပုံစံလေးရတော့ပေါ့ဒီကျွန်တော်တို့တွေဒီမှာဒီပွဲတွေရတယ်ကျွန်တော်ပထမပွဲကြရတဲ့ရောင်းခဲ့ပူလေပေါ့အားမျိုးဒီလိုမျိုးစီလက်စီကပါတယ်ရောင်းဝယ်လေးရလည်းမဆိုးပါဘူးပေါ့ကျွန်တော်ကတော့လှဲတဲ့မှာလည်းဆိုင်လည်းရှိပါတယ်ဗျပြီးတော့တခင်မပန်းချက်မှာလည်းဆိုင်တစ်ဆိုင်ရှိပါတယ်ဗျကျွန်တော်ကတော့လေဟာမကာလို့ထမင်းလေးလို့ကြက်ကြော်လို့ဒီကွန်းတော့လို့ပေါ့လေပြီးတော့ဒီအကေစုံလေးတွေလည်းထည့်ရောင်းပါစာတန်ကြော်လေးပါလေအီးလေးပါလေအလိုရောင်းဖြစ်ပါတယ်ဗျโอเคဒီမှာထွက်လာတဲ့ပွဲတွေမှန်သမျှတော့အကုန်လုံးအောင်မြင်ပါဗျာဟုတ်ကဲ့ဟုတ်ကဲ့ဒီမှာရှိမှလည်းပွဲတွေလုတ်ခဲ့ဖို့တော့လေအဲအဲ့ပွဲတွေအကုန်လုံးလည်းအောင်မြင်ပါတယ်ဟုတ်ကဲ့ဒီလိုမျိုးပေါ်ကျွန်တော်လည်းဒီလိုပွဲလေးတွေရှိတဲ့အတွက်ကိုယ့်ရတဲ့ကိုအပြီးကြီးဝမ်းသာပါတယ်မြေရသူလည်းပို့ပြီးအရင်ဆောင်ကောင်းပါတယ်လက်တော့မလဲပါဘူးဗျအရင်ပီတိလည်းဖြစ်ပါတယ်ဒီလိုပွဲတော်မျိုးတွေလည်းများများလေးရှိရဆိုကျွန်တော်ကဒီပေါ့ရဲ့အလိုပွဲတော်လေးပဲကျွန်တော်အမြင်လိုက်ပါတော့အဲ့လိုမျိုးပေါ့ဟိုပရမအခုဒီလိုဆိုင်လို့ဒီဒီလိုရမျိုးလေးဆိုရင်ပွဲတော်ရှိပွဲတော်ပဲရောင်းရဲဟိုဘက်ဆိုင်လေးကိုနားပြီးတော့အဲ့လိုမျိုးလေးပဲရောင်းတော့ပါဒီပွဲကိုရှိတဲ့ကိုင်းတဲ့လူကြီးမင်းအဲ့လူကြီးတွေကိုလည်းကျေးဇူးတင်ပါတယ်မေရအောင်ကြော်သူပေါ့နော်ဒီတကုံမျိုးနယ်ပေါ့ကျွန်တော်တို့ဟာမြို့ထဲတကုံနေဒီရောမင်းကြီးလမ်းလေအဲဒီမှာလာရောက်တာပါဆိုင်ရနာမည်ကတော့ဟာ Great Collection ပေါ့နော် Brand ကတော့ကျွန်တော်တို့က Great Collection Brand တခုတည်းပေါ့နော်နောက်ကျတော့ကျွန်တော်ကတော့အင်ကြီးတွေကတော့သူကလက်တူရှိမယ်လက်ရှိရှိမယ်အဲဒါပုံမှန်ရောင်းနေကြ showroom မှာဆို1000ကျော်တာပေါ့နော်အဲ့ဒါတွေကိုဒီမှာလာပြီးတော့6000ကျော် 6500 9000နဲ့ရောင်းပေးရပါပေါ့နော် quality ကတော့ကျွန်တော်ဒီအရာတွေအကုန်လုံးကကျွန်တော်ကစက်ရုံကနေကျွန်တော်ဟိုဟာဆိုင်ဝင်ကချုပ်တဲ့ဟာတွေပဲပေါ့နော် export quantity ကတော့မိတာပြီးသားပဲဘာလို့လဲကျွန်တော်တို့ချုပ်တဲ့ဟာတွေကလည်း export အထည်တွေပဲအဲအသားကလည်းကျွန်တော် export သားတွေပဲအကုန်လုံးချုပ်ထားပါပေါ့နော်အဲဆိုတဲ့အတွက်ဝင်လို့လည်းတော့ကောင်းပါတယ်အဲ့လိုမျိုးအဆင်ပြေတယ်ပေါ့ရောင်းပါတယ်အဲ100ကျော် 200 ပေါ့နော်အဲ့လိုမျိုးတစ်ခါတော့လည်းလူများတယ်ဆိုရင် 200ကျော် 300 ပေါ့အထည်တွေအတွက်ရောင်းပါတယ်ဟုတ်ကဲ့ပါဒီကျွန်တော်ဒီနေ့ကတော့နောက်ဆုံးနေ့ပေါ့နော်အဲ့လိုမျိုးနောက်ခါကလေးလို့ရောင်းပြတဲ့ဆိုရင်လည်းကျွန်တော်ဒီမှာပဲအဲဒီ Great Collection မှာရှိမှာပေါ့နော်အဲ့တော့အိုက်ကျန်လည်းလာရောက်ပြီးအားပေးကြပါအောင်လို့အတားဝင်ရှိတဲ့လည်းကျေးဇူးတင်ပါတယ်လို့ကျွန်တော်နာမည်ကတော့ဆွေမော်ပါခင်ဗျာကျွန်တော်ဒီကြောက်တရားခရိုင်ကြောက်တရားမြို့နယ်နေပြီးတော့လာရောက်ရောင်းချပါတယ်ခင်ဗျာမွေဟင်းကကြာစံကျော်ခေါ်ဆက်ကျော်ထမင်းကျော်တပတ်တမင်းထမင်းသုံးကြံရည်အေးcoffee ပေါ့ကျွန်တော်တို့ရောင်းတာတော့ဘူးပြီးခဲ့တဲ့တစ်နှစ်လုံးကလည်းရောင်းခဲ့တာပေါ့လေဟိုလာပြင်းနေရတော့အရန်ရောင်းကောင်းတယ်ရက်တိုင်းတော့ရောင်းကောင်းတာပေါ့လေလာပြင်းနေတော့ကြိတ်ကြိတ်တူပဲဒီနေ့လည်းပို့ပြီးတော့နောက်ဆုံးရက်ဆိုတော့ပို့ပြီးတော့စီမှာပဲဟောဆိုဒီနေ့ကနောက်ဆုံးပဲလေတင်းကျိုးအဲဆိုတော့လူတွေကလည်းအခုတော်တော်များတာပေါ့နော်အပေါ်မှာအောက်မှာအပေါ်ဆိုတော့ဒီ stage scene ပေါ်မှာပေါ့နော်အမှားတော့ဝက်ဝက်ကွယ်ပဲအောက်မှာဆိုလို့ရှိရင်လည်းခဏနေကြလို့ရှိရင်လူတွေပြည့်ပေါ်မှာအပေါ်အောက်အပြည့်ပါပဲဟောအရန်ဝမ်းသာပါတယ်ဘာလို့ဝမ်းသာပါလဲဆိုတော့ကွဲတော်တွေရှိတဲ့အတွက်ကွဲတော်တွေမှာလာရောက်ချရတဲ့အတွက်ပေါ့နော်ဒီကွဲတော်ယာတီတိုင်းမှာအမြတ်ငွေပို့ပြီးတော့ရရှိတဲ့ပုံတော့ကျွန်တော်တို့အစီအစဉ်ပေးတာပေါ့နော်အဲ့လိုဒီလိုအစီအစဉ်မျိုးတွေစီစဉ်ပေးတဲ့တာဝန်ရှိတဲ့လူတွေပေါ့နော်ဌာနဆိုင်ရာလူတွေရောအကြီးအကဲတွေအားလုံးလည်းအရန်ဘို့လို့ပြောမယ်စိတ်ထဲကနေပြီးတော့ကျေးဇူးတင်တယ်ပြော်ဝိုင်တော်နီးနဲ့ကျွန်တော်ဘုံမှာကျေးဇူးရှိတာပေါ့နော်ဒါပြီးကျွန်တော်အစီအစဉ်ပေးပါတယ်ဈေးရောင်းလာတာအစီအစဉ်ပေးတာပေါ့နော်ဒီတင်းကျော်ဒီနေ့ကဒါပြည့်ကျော်တရားနေပေါ့နော်အဲ့တော့ဒီပွဲတွေကလည်းစီပါတယ်စတိတ်ကလည်းအရန်ကောင်းပါတယ် DJ တွေရောအမျိုးစုံပေါ့နော်မြန်မာတွေရောအဲ့လိုမျိုးမနေ့ကဆိုလို့ရှိရင်တော့လူကဟိုလမ်းလျှောက်လို့မရောက်ပါဘူးခင်ဗျာအရန်ကိုချက်ပါတယ်ည9နာရီကျွန်တော်စိုင်သိမ့်ဖို့လာတာတော့9နာရီခွဲနေပြီဒါတော့မှလူတွေကဝင်နေတော့မှာပေါ့နော်ဟာတော်တော်ပို့ကြည့်ပြီးတော့အရန်ကိုစိတ်ထဲမှာပျော်မိပါတယ်ပြီးတော့ပြည်သူလူထုရောအများစုပေါ့နော်ဒါဒီပွဲကိုလာကြဖို့လည်းဖိတ်ခေါ်ပါတယ်ဟုတ်
ောင်မလို့အဆန်မီကနေတရင်ပေးတဲ့အတွက်ကြောင့်မလို့အဲ့မှာဒီမှာဈေးပွက်တော့ရှိတယ်ဆိုပြီးတော့လာလို့ရောင်းချတာပါရှင့် product လေးတွေကတော့ကြာဒါကတော့လေဟိုပစ္စည်းသေးလေးတွေပေါ့နော်အဖုံလေးတွေလည်းထည့်လို့ရတယ်ပတ်စံလေးတွေလည်းထည့်လို့ရတယ်ဒါလေးတွေကတော့ရိုးရပုံစံလေးတွေပေါ့နော်ဒါလေးတွေကတော့ညီမလေးရဲ့ထမင်းကြိုင်ပဲထည့်တဲ့ဘာပဲထည့်တဲ့ accessory ပစ္စည်းလေးတွေပေါ့နော် carrier အနေနဲ့တည်သွားလို့ရတယ်ဒါလေးတွေကတော့အမလေးဒီဥစ္စာကကြောခီးဆောင်လက်ဆွဲလေးနေနဲ့လေဒီဥစ္စာလေးကိုအမတို့သုံးတာပေါ့ရှင့်တက်တက်လေးကနေပြီးတော့ခီးဆောင်အိတ်ထိရောင်းပါတယ်ဒီမှာကြတော့ပုံမှန်ရောင်းရိုးရောင်းစင်ရောင်းတာပေါ့ဒီမှာဈေးပွဲတော်ဆိုတဲ့အတွက်ကြောင့်မလို့အားလုံးလည်းပျော်အောင်လို့ပေါ့နော်အဲ့တော့အမားတို့ကလည်းဒီရက်ကလေးတွေမှာဆိုလို့ရှိရင်တော့လုံးဝ special discount ချထားပါတယ်ခူးကလေးတည်တယ်မလားပစ္စည်းတွေရတာလည်းနည်းနည်းပဲကျန်တော့တယ်တည်လားစရောင်းတဲ့နေရာဆိုရင်လေအဲ့ကလေးတွေဆို900တန်းကစားရှိတယ်900တန်းလေးတော့မရှိဘူးအခုဒါလေးတွေအမားလေးဒီစပွဲကုန်ဝဟာလေးတွေအကုန်လုံးအမားလေးဒီနေ့ဘေးဆုံးနောက်ဆုံးနေ့အနေနဲ့အမား special discount ဆိုပြီးတစ်လုံးတော့1000နဲ့ပေးထားတယ်အဲ9000ဘူးဆိုရင်အမား6လုံးပေးတယ်ဆိုလို့ရှိရင်အချင်းကြီးပဲเนาะဖုံးလဲထည့်လို့ရတယ်ပတ်စံလဲထည့်လို့ရတယ်အဲ့ဒါလေးတွေကိုမှအမတစ်ထောင်နဲ့ပဲပေးထားတာပါ9000မိုးယူရင်လည်းတစ်လုံးကလက်ဆောင်ပေးသေးတယ်ဟုတ်ကဲ့ဒါလေးလည်းတစ်ထောင်ပါဒါလေးတွေကလည်းတစ်ထောင်ပါပဲရှင်ဒါလေးတွေအကုန်လုံးကကြိုက်တာယူအကုန်တစ်ထောင်ပါပဲရောက်စားလေးတွေဆိုဘေးလွယ်အိတ်ကလေးတွေပေါ့เนาะတုတ်ပတ်ကလေးတွေအဲ့တုတ်ပတ်ကလေးတွေကျတော့အမတို့ကဒီလိုစတစ်ကာပါပါအပီးစီးမှအမတို့9500ပဲရောင်းပါတယ်ညီမလေးဒါကကျတော့တစ်လုံးချင်းစီးပေါ့เนาะအများဆိုလို့ရှိရင်လည်းအမအများတို့ဈေးနဲ့ပါပဲဟုတ်ကဲ့တချို့ဆိုဖောက်တဲ့တွေလည်းလာယူတဲ့စကားကြောင့်အဲ့ကြောင့်လို့ရှိရင်တော့အမကတကားဈေးနဲ့ပေးပါတယ်ညီမလေးကျေးဇူးတင်ပါတယ်ရှင်တို့တွေလေဆက်ဆရာရာလူတွေသိမရှိပေါ့နော်အကုန်လုံးလိုက်လုပ်ပေးတယ်ဟိုနေပေါ့ဟိုဗာလဲခမင်းတွေလဲဝေးတယ်ခမင်းတွေလဲကျွေးတယ်အရေးတွေလဲကျွေးတယ်ခလေးတွေကပျော်လို့လဲပေါ့နော်အဲ့လိုဆိုတဲ့အခါကျတော့လေဒီမာလေးအကုန်လုံးကလေဆက်ဆရာရာလေအကုန်လုံးကူညီပံ့ပိုးပေးတာပေါ့နော်အဲ့ဒီတော့ကြောင့်မလို့အမားတို့မနစ်ကလဲရောင်းခြင်းနဲ့ဒီနှစ်ဆိုရင်လဲအခုသတင်းကြုတ်တစောင်းနိုင်အောင်မျောနေရပေါ့နော်ခလေးတွေပျော်ချလို့လေဒီလားကိုကိုယ်တိုင်လဲပျော်တယ်လဲရောင်းရတယ်ပဆန်လဲရတယ်စိတ်ချမ်းသာလဲပျော်လဲပျော်အားကြောင့်မလို့လူကြီးတွေကိုလည်းလေးကျေးဇူးတင်ပါတယ်လို့အခုလိုလုပ်ပေးတယ်ဒီလိုပွဲလေးတွေကိုလည်းနှစ်ဆင်လုပ်ပေးပါလို့အမကတောင်းဆိုချင်ပါတယ်မရဟိန်းထိုင်အောင်ပါညီမနာမည်ကတော့မူမြတ်သူစာပါဟုတ်ကျွန်တော်တို့ကအဓိကတော့တိုင်းသားဝိဆုံနေပေါ့နော်အဓိကရောင်းချပေးတာပါနာမည်ကတော့မူမြတ်သူစာတိုင်းသား135မြို့နဲ့ costume designer ပေါ့နော်အဲဒါကပထမပွဲတော့မဟုတ်ဘူးပေါ့နော်ဆိုတော့ဒီပထမပွဲတော့ကတော့ကျွန်တော်တို့ဒီမှာလာပြီးတော့ဒီ EV guide နဲ့အတူပြသတဲ့ပွဲမှာကျွန်တော်လာပြတယ်အဲဒါဒုတိယပွဲအနေနဲ့ MSME အဲကျွန်တော်တို့ဒါအဖွဲ့ကနေပြီးတော့ MSME agency ပေါ့နော်အဲ agency ကနေကျွန်တော်တို့ဒါဖိတ်ချတဲ့အတွက်ကျွန်တော်ဒုတိယကျင်လာရောပြသပြီးတော့ဖြစ်ပါတယ်မာဒီရောင်းလာတော့တရားတိုင်းသား135မြို့ရောင်းတာပေါ့နော်ဝစ်စုံလေးပဲရောင်းပါတယ်အခုလောလောဆယ်တော့ဒီဆိုင်ကနေရာနေထားရညီမတို့တိုင်းသား135မြို့ရဲ့ပိုးတဲ့ချီတဲ့တို့ခင်းချင်းကြောင်းချပါတယ်ဒီဒီမှာ production လည်းလုပ်တယ်ပြန်မြို့ရောင်းချတာလည်းလုပ်ပါတယ်ရှင်ဒီဝစ်စုံဒီပိုးတဲ့ချီတဲ့နေရာနေပြီးတော့ချုပ်တဲ့ချုပ်လုပ်လိုက်တဲ့ဝစ်စုံလေးကိုကြောင်းချတယ်အဲ့ချုပ်လုပ်လိုက်တဲ့ပိုးတဲ့ပိတ်ဆအတူအဆလေးကိုကြတော့ညီမတစ်ဖက်ကုန်နဲ့ပေါင်းပြီးတော့ packaging နေနဲ့ export ကိုတစ်ဖက်ထည့်တဲ့အိတ်လေးတွေပေါ့နော်လုပ်ပြီးတော့ဒီမှာအဲ join ပြီးတော့လောက်ပါတယ်မှာအဲ့ဒါလေးကိုလည်းထုတ်လို့ဖြန်ပြီးရောင်းချပါတယ်ဆိုင်ကေပေါ့နော်ဆိုင်ကေပေါ့ဟုတ်ညီမဗိုလ်ချုပ်ဈေးစကော့ဈေးမှာလည်းဆိုင်ရှိပါတယ်ညီမလက်မှုအမှုပညာရောင်းစင်တာမှာလည်းဆိုင်ရှိပါတယ်ရှင်ပြီးတော့မြောက်ကန်ပါပေါ့နော်တိုင်ဂီတာမှာကချုံယုံရှိပါတယ်နောက်အောင်ဘန်းမှာလည်းဆိုင်ကြီးရှိပါတယ်ရှင်ဆိုင်ကတော့၃ဆိုင်ပေါ့နော်ချုံယုံကတော့၁ယုံပါရှင် Facebook မှာ page လည်းရှိပါတယ်ရှင်ညီမတို့ online registration နဲ့လုပ်ထားပါတယ်ရှင်ဟုတ်ညီမကကြတော့ဒီဈေးနှုန်းနေရာကြတော့အခုလာပြီးတော့ဝယ်တဲ့ပြည်သူတွေဝယ်နိုင်အောင်လို့ဈေးနှုန်းတွေကို fair price အနေနဲ့ညီမတို့လုပ်ပေးထားတယ်ထူးတိစကောင်းပါတော့ဟုတ်ပြီးခဲ့တဲ့ပထမဆုံးနေ့မှာကညီမတို့ရောင်းတာမနက်ပိုင်းနေ့ရောင်းတာ6သိန်းပိုးရောင်းရတယ်ညနေပိုင်းကျတော့မိုးတွေရမ်းရွာတဲ့အခါကျတော့ညီမတို့သိမ်းလိုက်ရတယ်ပေါ့နော်ဒုတိယနေ့မှာကျတော့4သိန်းခွဲအဲနောက်မနေ့ကတော့ဝါစုလားပြည့်နေ့မှာကျတော့6သိန်းရောင်းရတယ်ဒီနေ့ဒီမနက်ထိကတော့ညီမလက်ထက်မှာတော့3သိန်းရှိပါတယ်ရှင်ဟုတ်တော်လေးရောင်းရပါတယ်ဒါပထမတစ်ခေါက်တော့ဘွယ်တော့အဲ့လိုမထင်မှတ်ထားဘူးပေါ့နော်ဒီမှာတောင်းထူရတာတကူကတိုင်းသားဝစ်စုံလေးကိုလေဒီမှာဒီစင်ပေါ်မှာလည်းကပြရရရှိတယ်နောက်ပြီးတော့ဒီမှာတိုင်းသားဝစ်စုံလေးတွေကိုဝစ်လာတဲ့ပြည်သူတွေလည်းရှိတယ်ပေါ့နော်ဒါလာလေတဲ့လူတွေကမှဝစ်လာတဲ့ခါကျတော့ဒီရောက်တော့မှပဲအဲဝစ်စုံဝယ်ပြီးတော့လဲသွားတာလည်းမြင်ရတယ်ပေါ့နော်တော်တော်လေးတော့ထူးဆန်းတယ်ကျွန်တော်တို့အဲ့ဒါလေးလည်းရောင်းရတယ်ကြာကြာအနေနဲ့ကတော့ဗာလဲဆိုတော့တိုင်းရင်းသားဝစ်စုံဆိုတာကအဲဖွဲတိုင်းမှာလည်းမြင်ရတယ်နောက်ပြီးတော့ဒီအခုလာနေတဲ့ပြည်သူတွေအားလုံးကျွန်တော်တို့ပါဝင်အကုန်လုံးကတိုင်းရင်းသားတွေပဲဖြစ်တဲ့အတွက်တိုင်းရင်းသား135မြို့ကိုပို့မိုပြီးတော့သိရှိသွားအောင်လဲကျွန်တော်တို့အဲ message တွေပေးလို့ရရခွင့်လည်းရတယ်အဲနောက်ပြီးတော့ထူးထူးခြားခြားလေးလည်းဖြစ်နေတယ်ပေါ့နော်အဲတိုင်းရင်းသားတမျိုးတည်းမဟုတ်ဘဲနဲ့အကုန်လုံးကိုကျွန်တော်တို့ရှိမှာ order လည်းမှာလို့ရတယ်တခါတည်းလည်းဝယ်သွားလို့ရတယ်တချို့ကျတော့လည်းတခါတည်းယူပြီးတော့တခါတည်းဝတ်သွားရလေးလည်းရှိတယ်ဆိုတော့အဲတော်တော်လေးတော့ဝမ်းသာတယ်ပေါ့နော်အဲကျွန်တော်လူငယ်တယောက်အနေနဲ့လည်းဒီဟာကိုမြင်ရတဲ့အတွက်မထင်မှတ်ထားတဲ့အတွေ့အကြုံတစ်ခုလို့လည်းကျွန်တော်ထင်ရတယ်ဒါလေးကတော့ခွင့်ရေးပါပဲဒီလိုရောင်းရတဲ့အတွက်ကြောင့်မလို့ညီမအနေနဲ့အယံဝမ်းသာပါလေဒီညီမတိုင်းရင်းသားဝတ်စုံတွေကိုပြည်သူများ awareness တွေရပါမ
ယ်ပြီးတော့ဒီဝိစုံလေးကအရန်လာပါတဲ့ fashion design တစ်ခုအနေနဲ့အခုဝိတာလာတွေ့တယ်တွေ့ရတဲ့အတွက်ကြောင့်မလို့ညီမအနေနဲ့ဒီလိုရောင်းရတော့ဂုဏ်ယူဝမ်းမြောက်ပါတယ်ရှင်ဟုတ်တော်ဝင်ရှိလို့ရတော့ကျေးဇူးအများကြီးတင်ပါတယ်။ဘာလို့လဲဆိုတော့ဒီလိုမျိုးဒါ MSME နဲ့ပတ်သက်တဲ့ထုတ်ပုံတွေ MSME နဲ့ပတ်သက်တဲ့တပြပွဲတွေကိုဒီလိုမျိုးအခမဲ့ပြသတွင်ပေးတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်။ကျွန်တော်တို့အနေနဲ့လည်းမထင်မထားလောက်အောင်ရောင်းဝယ်လည်းရတယ်။နောက်ပြီးတော့ကျွန်တော်တို့တိုင်းသာဝစ်ဆောင်ကိုတကယ်ကိုချစ်မြတ်နိုးတဲ့သူတွေကိုကျွန်တော်တို့တွေ့ရတယ်ပေါ့နော်။